Hello အားလုံးပဲမင်္ဂလာပါဒီစားပြပါထွေစားတော့ဒီနေ့မှာဒီထားဝါစတော်ဘယ်ရီထားရုပ်ခုံပြပါပြီးရင်တော့ထွေစားပြောမလဲဆိုရင်တော့ထွေစားကိုပေါ့နော်အားပေးလူတိုင်းကိုထွေစားကစုပေးရမှာဖြစ်ပါတယ်စုပြောလို့တော့မရဘူးပေါ့နော်ဘာလို့ဆိုထွေစားစုကတတိလေးတင်ဘလူမျိုးလဲဆိုရင်တော့ထွေစားကိုလိုက်ပေးတဲ့သူတွေရဲ့ comment ကိုမြင်ချင်ပါတယ်အဲ့ဒါမှပြီးရစုပေးလို့ရမှာပေါ့နော်အဲ့ဘလူမျိုးလဲဆိုရင်တော့ comment မှာတခုမှန်ခဲ့ပါတခုမှန်ဆင်ဖြေဘူးဆိုရင်ဒီစားကို Roblox အကောင့်လေးပိတ်တော့ပေါ့နော်အဲ့မှန်တဲ့သူကိုဒီစားက Roblox တဲ့က channel လုပ်ထားမှာ Roblox အကောင့်လေးပေးတဲ့ဆိုတော့ channel လုပ်ဖို့တက်ကလည်း easy peasy ဖြစ်သွားပြီပေါ့နော်မဟုတ်ရင်ဟိုဥစားမဖြစ်ဘူးပေါ့နော်အဲ့ကြောင့်ဒီစား Roblox အကောင့်ပေးွားပေါ့နော်အဲ့လိုတောက်ဆိုချင်မှာ Roblox ကောက်လေးတင်မှာဝေး Roblox ကောက်လေးပိတ်သွားပါနော်ပြီးတော့ထီဆောက်အပေးနေတဲ့သူတွေကထီဆောက်ဘယ်လိုအပေးရလဲလို့ထီဆောက်မသိဘူးပေါ့နော် comment မှန်သိမှာပေါ့နော်ပေါ့နော်ဟုတ်ကဲ့အခုဒီပေါ့နော်ဒီအန်နာဆိုတဲ့အကောင့်အပေးပါတယ်ဒါမှမဟုတ်ဒီဆိုဖီယာဆိုတဲ့အကောင့်ကအပေးပါတယ်ဒါမှမဟုတ်ပေါ့နော်ဒါသဘောအနေနဲ့ပြပြပေါ့နော်ဒါမှမဟုတ်နိုရာဆိုတဲ့အကောင့်ကနေပြီးတော့အပေးနေပါတယ်ပေါ့အဲ့လိုမျိုးရေးခဲ့ပေါ့နော်ဒါမှမဟုတ်အကောင့်လေးကိုကိုယ့် Roblox အကောင့်လေးကိုရေးပေးရင်လည်းဘယ်သူကအပေးဆိုတခြားသိနိုင်တယ်မဟုတ်ဘယ်သူကအပေးမှန်းလည်းမသိဘူးဒီစားဘယ်သူကျေးဇူးတင်ရမှန်းမသိဒါပေမဲ့အပေးနေတဲ့သူတိုင်းတော့ဒီစားဒီနေရာနေပြီးကျေးဇူးတင်ပါတယ်လို့တော့ပြောတတ်မိပေါ့နော်အဲ့ကြောင့်ဒီစားအပေးနေရဆိုရင်ကျေးဇူးပါလို့ပြီးတော့ဒီကြရဲ့ challenge ကတော့ဒီစားကြိုက်တဲ့ထာဝါခုန်ခိုင်းမှာဖြစ်ပါတယ်အဲ့ဒီဒီစားခုန်ခိုင်းတဲ့ထာဝါကိုခုန်ပြီးွားရင်နိုင်ဝိုင်းဆိုရင် like နဲ့ subscribe လုပ်ပြီးတော့ဒီစား sharing တခုလုပ်ပေးွားမှာဖြစ်ပါတယ်အဲ့ပြောပေါ့နော် vlog တွေကပေါ့နော်အမ Robot ရှိရင်တော့ဒီစား Robot ပေးတော့မှဒီစားခုလေRobot ကမရှိဘူးဖြစ်နေအဲ့ဒီတော့ Robot ပေးလို့မရဘူးဖြစ်နေပေါ့နော်အားကြောင့်မလို့ sorry ပါသူများလို့တော့ဒီစား Robot ပေးလို့မရပါဘူးဒါအားကြောင့်ဒီစား like နဲ့ subscribe လေးပေးွားပြီးတော့တင်တဲ့ဗီဒီယိုတိုင်းကိုများများလေး copy ဝါရမယ်ရှင်ကောင်းတဲ့ဥစ္စာလေးတွေလည်း copy ဝါမယ်တိတ်မကောင်းတဲ့ဥစ္စာလေးတွေမှာလေးရင်ပဲနောက်ပြီးတော့ထာဝါခုံနိုင်သွားတဲ့သူတွေကအဲ့လိုမျိုးရတဲ့အတွက်မနိုင်သွားတဲ့သူတွေကဟွာဖြစ်နေမှာဆိုတဲ့အတွက်ဒီစားမနိုင်သွားတဲ့သူတွေအတွက်ကြိုးစားပဲဆိုပြီး comment လေးနဲ့ update ကလေးရေးသမှာပါအားကြောင့်ဒီစားကို like and subscribe အိမ်တွေ့ပါ like and subscribe လောက်ထားဖို့အတွက်ပြောချင်ပါရှင်။အိုးပြုတ်ကြဒီညာလေးအတွက်တိပေးပါသူတို့လူတွေကပြန် sorry ပါနော်တန်နေကြသွားရင်လေ sorry ပါပြန်ဖြေပေးနေရလို့အရင်ဘယ်ကပတ်စကလေးရောက်လာမှန်းမသိဘူးအားကြောင့်ပေးပါရှင်ထွေးစားပါနော်
တူတာထွေးစားပြန်အားပြီးရင်အားပြီးပဲပလိန်နေသူတွေတော့ထွေးစားပြန်ပလိန်နေပါနော်အဲ့လိုမျိုးကျင်လေးလို့ရှိပါရှင်ပဲဖြစ်ပါရဲ့နောက်ပြီးတော့ပြီးရင်တော့ဒီစားပြချင်ကာဒီစားကိုပုတ်ပြီးတော့အပီးတဲ့သူတွေကိုဒီစား sharing caring လုပ်တာဒီပဲဖြစ်ပါအဲ့လေပြောပြီးပါပြီးဒီစားပြောစရာရှိတယ်နဲ့ပြောပြီးသားတွေပဲပြောနေရပါတော့အပြုတ်ကြပါရိုက်အားလုံးပဲဘာမှဒီစားပြလေးတွေကိုမမြင်ရင်တော့အားလုံးကကောင်းမဲ့ YouTuber ဖြစ်သွားမှာဖြစ်ပါတယ်ကောင်းတဲ့ YouTuber ဖြစ်သွားမှာပါဒီစားပြောလေးတွေမေ့တယ်အားလုံးပဲ